ရှယ်ရိုးရိုးနဲ့နှိုင်းရှင်ရရင်တော့အင်းစိန်ထောက်ဟာရေပေါ်စီရာစွေသားတွေရဲ့ရှယ်ထောင်ကြီးဖြစ်နေပါဗောဗျာမြန်မာနိုင်ငံကိုတကယ်ချက်သလားနေစမ်းမောင်ကြီးဟာဒီမှာဖြင့်ပြောလို့မပြီးသေးဘူးအပွဲစီတရရဲ့သူ့ရဲ့ဗီဇနဲ့အနှစ်သာရဟာကြာကြာပုံပွယ်လို့မရဘူးပြီးတယ်အကုန်ပြီးတယ်မပြောဘဲနဲ့ကိုတတိုင်းဒီလုံးပြီးတယ် ကဲပြောဒီတက်မတော်အစိုးရဆူရာကြီးစပေါ်လာကလေးကဒီနေ့ဒီဒါတွေကောင်းတာလုပ်ခဲ့တယ်စပြီးတော့ထူထောင်ခဲ့တဲ့အချိန်ကနေပြီးတော့ခနေ့အချိန်အထိတိုင်းပြည်နယ်လူမျိုးအကျိုးဘာတစ်ခုမှမလုပ်ခဲ့ပါဘူးခုမှပဲရှင်းသွား